မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးချင်တဲ့နိုင်ငံတကာသတင်းအကြောင်းအရာကနယူးယောက်ဈေးဆိုင်တစ်ခုတည်း live stream ဖြစ်နေလျက်လူအစုလိုက်အပြုံလိုက်ပြစ်တက်မှုဖြစ်ပေါ်လူ10ဦးတက်မနေတေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စနေနေ့တော့ကနယူးယောက်ဘက်ဖလိုကစူပါမတ်ကတ်တစ်ခုမှာ live stream ဖြစ်နေလျက်လူအစုလိုက်အပြုံလိုက်ပြစ်တက်မှုဖြစ်ပွားရာလူ10ဦးထပ်မံတေဆုံးခဲ့ပြီးအခြား3ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်မှာတရားခံလူပြုအမျိုးသားဟာပထမဆုံးလူတက်မှုဆွဆွဲချက်တစ်ခုအတွက်အပြစ်မရှိကြောင်းထွက်ဆိုပြောကြားခဲ့ပါတယ်အစောပိုင်းနိုင်ရီတွေမှာဂျယ်ရွန်ဟာဂျက်ဖာဆန်ရိတ်သားတန်းကတော့ friendly supermarket ကထွက်လာတဲ့ရဲတွေရဲ့ဖမ်းဆီးခြင်းကိုခံရပြီးမော်လွဲ2နာရီမိနစ်30ခန့်မှာလူ73ဦးကိုပြစ်တက်ခဲ့ရာ10ဦးသေဆုံးခဲ့ပါတယ်ပြစ်တက်ခံရသူတွေထဲက12ဦးမှာလူမဲတွေဖြစ်ကြပြီးကျန်2ဦးမှာလူဖြူတွေဖြစ်ကြတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်ပြစ်ခတ်မှုဖြစ်စဉ်မှာတရားခံအမျိုးသားဟာသူ့ရဲ့သားကောင်ဖြစ်လာမဲ့လူတွေကိုရှာဖွေခဲ့ပြီးအသားအရောင်ကိုပိတ်မှတ်ထားပြီးပြစ်ခတ်ခဲ့ခြင်းရှိမရှိကိုတော့မပြောခဲ့ဘူးလို့သိရပါတယ်။ဂျယ်ရွန်ရဲ့ပထမဆုံးပြစ်ခတ်ခြင်းခံရတဲ့သူဟာဘက်ဖလိုရဲ့အရာရှိဟောင်းအာရွန်ဆော်တာဂျူနီယာဖြစ်ပြီးကလေးသုံးဦးဖခင်ဖြစ်ကောင်းသူဟာတနက်ပြစ်မဲ့တရားခံကိုဝင်ရောက်ဟန်တာဖို့စူးစမ်းခဲ့ခြင်းမှာပြစ်တက်ခံခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။ဂျယ်ရွန်ဟာအစုလိုက်အပြုံလိုက်မပြတ်တက်မီသူ့ရဲ့ rifle တနက်ပေါ်မှာ N ဆိုတဲ့စာလုံးကိုရေးချစ်ခဲ့ပုံရပါတယ်။နေ့လယ်ကိတ်2နာရီခွဲဝန်းကျင်မှာစူပါမတ်ကတ်အတွင်ပြစ်ခတ်မှုကိုသူကတိုက်ရိုက်ထုတ်လွှင့်ခဲ့တယ်လို့လည်းသိရပါတယ်။ရတပ်ဘွဲကအဆိုပါဖြစ်စဉ်ကိုလက်နက်ခဲယံနဲ့ပြင်းထန်စွာတိုက်ခိုက်မှုလို့ဖော်ပြထားပြီးသူကသူ့ကားထဲကထွက်လာတဲ့လက်နက်ခဲယံတွေလည်းများတယ်။နှီးဖြူဟာလည်းရှိတယ်။အုတ်ထုတ်ဆောင်းထားပြီးမျက်နှာဖုံးလဲပါတယ်။သူလုတ်ကိုင်းနေတာကိုတိုက်ရိုက်ထုတ်လွှင့်နေတဲ့ကင်မရာတစ်လုံးနဲ့ပါရှိပါတယ်လို့မြို့တော်ရတပ်ဘွဲကော်မရှင်နာဂျိုးဆက်ဂရာမာလီယာကသတင်းစာရှင်းလင်းပွဲအတွင်းမှာပြောပြခဲ့ပါတယ်။နယူးယောက်မြို့တော်ကွန်ကလင်ကအသက်18နှစ်အရွယ်ပေတန်ဂျယ်ရွန်လို့အမည်ရတဲ့လူငယ်ဟာခြေပလာနဲ့မျက်နှာဖုံးဆွတ်ထားခဲ့ကစနေနေ့ညနေခင်းပိုင်းမှာဖြစ်ပွားခဲ့တဲ့ပြစ်မှုမှာအပြစ်မရှိကြောင်းတရားသူကြီးအားပြောပြခဲ့ပါတယ်အဲရီကောင်တီခရိုင်ရှိနေဂျော့ဖလင်းကတရားသူကြီးဟာမှုကင်းကိုစစ်ဆေးဖို့အမိန့်ပေးခဲ့ပြီးအာမခံမရပဲချုံနောင်ထားဖို့အမိန့်ပေးခဲ့ကြောင်းပြောကြားခဲ့တယ်လို့ဆိုပါတယ်အကြမ်းမှတ်ချက်တစုံတရာမပေးပဲတက်ပြတ်မှုမှာအပြစ်မရှိကြောင်းဝန်ခံဖို့စီစဉ်ထားကြောင်းကိုလည်းဂျယ်ရွန်ရဲ့ရှင့်နေကအတည်ပြုပြောကြားခဲ့ပါတယ်။တရားခံလူငယ်အမျိုးသားဟာဖခင်ဖြစ်သူပေါ်နဲ့မိခင်ဖြစ်သူပါမန်လာတို့နဲ့အတူနေထိုင်ပြီးမိဘနှစ်ပါးစလုံးကနယူးယောက်တပ်ယူပို့ဆောင်ရေးဌာနကအင်ဂျင်နီယာတွေဖြစ်ကြတယ်လို့သိရပါတယ်။သူကိုတန်တိုင်နောက်ကွယ်မှာထားနိုင်ဖို့လိုအပ်တဲ့အဆင့်တွေလုပ်ပြီးပါပြီဒါကတရားမျှတမှုပါပဲပထမအဆင့်လူတက်မှုနဲ့ဆွဲချက်နဲ့ပါအကြမ်းဖက်မှုမုန်းတီးမှုရာဇဝတ်တွေလူတက်မှုတွေနဲ့ဆွဲချက်တင်မှုဖက်ဒရယ်အာဏာပိုင်တွေနဲ့ပူးပေါင်းဆောင်ရွက်နေကြောင်းရတပ်ဖွဲ့ကပြောကြားခဲ့ပါတယ်ဒါအပြင်တနင်္ဂနွေနေ့တုန်းကလည်းလော်အန်ဂျလိစ်မြို့နယ်ရှိ Grand Central Market အပြင်ဘက်ဝင်ပေါ်လာမှာအမျိုးသားတို့ပြစ်တက်ခံခဲ့ရပြီးတဲ့နောက်လူများစွာကထိတ်ထိတ်လန့်လန့်ပြေးလွှားခဲ့ကြပြီးရဲတပ်ဖွဲ့ဝင်တွေကတနက်သမားကိုလိုက်လံဖမ်းဆီးရှာဖွေမှုတွေလုပ်ခဲ့ကြပါတယ်ပြစ်ခတ်မှုဟာ South Hay Street က300 Block မှာညနေ4နာရီဝန်းကျင်မှာဖြစ်ပွားသွားခဲ့တာလို့လော်အန်ဂျလိစ်ရဲဌာနရဲ့ပြောကြားချက်အရသိရပါတယ်ဆေးဝါးအကူအဖွဲ့ကအခင်းဖြစ်ပွားရာကိုရောက်ခဲ့ပြီးတနက်ပြစ်ခတ်ခံရပြီးလဲကျနေတဲ့အမျိုးသားတဦးကိုကယ်ဆယ်ခဲ့တော်လဲပဲနောက်ပိုင်းမှာအဆိုပါအမျိုးသားတည်ဆုံသွားခဲ့တယ်လို့သိရပါတယ်တည်ဆုံသွားသူရဲ့အမည်နဲ့အကြောင်းကြားစာကိုဆိုင်းငံ့ထားဆဲဖြစ်တယ်လို့သိရပါတယ်ပြစ်ခတ်ရရဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့သိရပြီးတနက်တန်ကြောင်အထိတ်တလန့်ဖြစ်ခဲ့ကြတဲ့ဈေးတယ်တွေဟာလည်းဈေးဝယ်စင်တာတွေကပြေးထွက်လာခဲ့ကြတာကိုလည်းတွေ့ရပါတယ်လက်ရှိအချိန်ထိတော့လွတ်မြောက်နေဆဲဖြစ်တဲ့တနက်သမားကိုအာဏာပိုင်တွေကရှာဖွေနေကြဆဲဖြစ်ကတနက်သမားနဲ့ပတ်သက်တဲ့အချက်လက်ရှိသူတိုင်းသက်ဆိုင်ရာကိုဆက်သွယ်ပေးကြဖို့ဆော်ဟောထားပါတယ်